အားလုံးမင်္ဂလာပါရှင်မြန်မာနဝချင်းရည်ရည်ပြည်သက်တွေကိုပြန်လဲပြီးတော့အကျိုးဆုံးလိုက်ပါတယ်ကျမတို့ရဲ့ချန်နယ်လေးရည်ရည်ပြီးတော့ပရာလောကနဲ့ကံပြင်းရဆလံတွေကိုနေ့စဉ်တင်ဆက်ပေးနေရဖြစ်လို့ဒီကနေ့မှာလည်းပရိသတ်တွေကိုစာရေးသူရှာရေးသားထားတဲ့ပါတီတက်တာနန်းတော်စီဇန်2ဇလံအပိုင်း23ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဟုတ်တယ်အဲ့ဒါအကာမာရီမင်းသမီးဝင်စားတဲ့သူပဲ ကာရှိုင်းရဲ့တငယ်ချင်းကအန်ကာမာရီဝင်စားတာ။ဌာနနေပေါင်းဖွာ။အဲ့ဒါဆိုရင်အာရိုနီရဲ့ဝိညာဉ်ပိုက်ထဲဝင်သွားတဲ့အမျိုးသမီးကရောသူကအခုပဲမှလဲ။သူကမြမပြေးရတထိတ်သားတယောက်ရဲ့မိန်းမပဲ။အဲ့လိုဖြစ်တွေဖြစ်သွားပြီးတဲ့ချိန်မှာငါသားသမီးတွေကအဲ့ဒီအမျိုးသမီးကြောင့်ဆုံဆန်းပေးခဲ့တယ်။အဲ့ဒီနေ့မှာပဲသူ့ရဲ့ယောက်ျားက လူမတွေဝိုင်းရလို့တည်သွားတယ်။နောက်တော့အဲ့ဒီအမျိုးသမီးကိုသူ့ယောက်ျားရဲ့အမွှာညီရမြမပြိုပြန်ပို့ပေးခဲ့တယ်လို့ပဲသိရတယ်။ကျန်တာဘာမှမသိရတော့ဘူး။တခုရှိတာကအဲ့ဒီအမျိုးသမီးဟာအိန္ဒိယကနေမြမပြိုပြန်သွားတော့ကကိုဝင်ကြီးနဲ့။ဗျာ။ဟုတ်တယ်။ငါထင်သူ့ပိုက်ထဲကကိုရဒီရုပ်ထုတ်တွေရမိန်းကလေးရဲ့ဝိညာဉ်လိုပဲထင်တယ်။ဖြစ်နိုင်တယ်ပွား။ ဒါနဲ့အဲ့ဒီမိန်းကလေးနာမည်ကဘလို့ခေါ်လဲ။အဖွားသိလိုက်သေးလား။သူ့နာမည်ကမက်ခင်ဆင်းနဲ့။မက်ခင်ဆင်း။ဟိုသူ့ရဲ့ပုံနေပါရောရှိသေးလားဖွား။အဖွားလူတာကမာတင်ရဲ့အမျိုးကိုခေါင်းညှိပြရင်သူမရဲ့တိုးလီမိုးလေးပစ္စည်းတွေထားတဲ့နေရာစီကိုစံတော်ဝါဝါရှောက်သွားပြီးတော့တက်တာထန်းခေါက်ပါအစုပ်ကလေးတစ်ခုထုတ်လာခဲ့တယ်။အဲ့ဒီတက်တာထန်းခေါက်ဖာလေးတွေကမှ ဓာတ်ပုံတစ်ခုထုတ်ယူပြီးမာတင်ကိုကမ်းပြလိုက်တယ်။မာတင်ကြည့်လိုက်တော့ရှေးခက်ကအဖြူမဲ့ဓာတ်ပုံခဏနှွမ်းလိုက်။အဲ့ဓာတ်ပုံတွေကစေးသားတချို့ပြဲကျင်းနေဆိုပေမဲ့ဓာတ်ပုံတွေကရင်မောနေတဲ့အမျိုးသမီးလေးရဲ့မျက်နှာကိုတော့ပြပြထင်ရှားစွာမြင်နေရတယ်။ဒီပုံကဒေါ်ခင်းစစ်လား။သူ့ပိုက်ထဲကိုအာရိုနီရဲ့ဝိညာဉ်ကဝင်သွားခဲ့တာပေါ့။ဒါနဲ့အဖွာအာရိုနီရဲ့ဝိညာဉ်က
ma ho bu sa du ma ka du wa ai lo nga phan tha na sa shin si be a yu yauk ni da pi lo ai ya ye na so myo se phit de di ha phwa le a khaw ngaw pye sha twi da da raw ma lun ngai de sa ni law ka ma hm da so ai ri sa du wa maharaj manu ne martin no bya nu pyo lai mi ja de ai naw ma raw martin le a phwa ru da si ya ne dokin si ye dap paw ne ဝင်း ညီ မရှိ တော့ တဲ့ အခွန် ကြီး ပဲ ကျန် တော့ တဲ့ ရုပ်ထုပ် ကို လိုရ မရ တောင်း လာ ခဲ့ တယ် မာတင် ဟာ အဖွား ရုဒါ ကို ထောက် ပတ် ငွေ ကြေး တချို့ ပေး ခဲ့ ဖို့ ပြင်တဲ့ ချိန် အဖွား လက် မခံ ပဲ ခေါင်း တစ်ခါ ခါ နဲ့ သူ့ ရဲ့ မြေ ကရှမ်း ကို ပဲ ဆောင်ရှာ ပေး ဖို့ အနံ ခဲ့ တယ် အဖွား အတွက် ဘာ မှ မလို ပါ ဘူး ကွယ် အဖွား မြေ လေး ကို သာ အလောက် အကန် လေး အတီ တွေ ကြာ နဲ့ လူ ကောင်း သူ ကောင်း တွေ ဖြစ် သွား အောင် ဆောင်ရှာ ပေး ပါ အဖွား ရဲ့ တောင်း ဆို မှု ကြောင့် ပဲ Martin အဖွား ရဲ့ မြေး ဖြစ် တဲ့ ကာရှိုင်း ကို ကြည့် လိုက် တော့ တောင် မကျိုး တဲ့ ညနာ Timothy ဟာ ਨੇ သူ့ ကို ပြင် ကြည့် နေရ ကို တွေ့ လိုက် ရ တယ် ဒူဘိုင်း မှာ ပကြီး တင် နေ တက် နေ တဲ့ မုံ ပကြီး ရ တော့ ပုံ တစ် ပုံ ကို အာယုံ ဆိုက် ပြီး ဆွဲ နေ တဲ့ ချိန် အတန်း တည်း က နေ လှုပ် လှုပ် ရှာ ရှာ အခြေ တွေ ကြောင့် မော် ကြည့် လိုက် တော့ သူမ စီ ကို ဥတီ လျှောက် လာ နေ တဲ့ ယောက်ျား ပြို့ တယောက် မုံ သူ့ ကို တွေ့ တော့ အာအော် သွားခဲ့ တယ် တစ် ချိန် တည်း မှာ ပဲ အတန်း တည်း က မိန်း ကလေး တွေ က အော်ကျွတ်ကျွတ်ဖြစ်သွားပြီသူ့ကိုဝမ်းကြည့်နေကြတယ်ဟင်သူကဒီကိုဘယ်လိုရောက်လာတာလဲအတန်းတည်းကမင်းကလေးတွေကတော့မင်းသားဖာစာဆိုပြီးအော်ဟစ်စူးညံနေကြတယ်ဖာစာမင်းသားကတော့ဘသူ့ကိုမှဂရုစိုက်ဘူးမုန်းစီကိုပဲပြုံးပြီးရှောက်လာခဲ့တယ်တောက်ပါဆူးလဲတဲ့မျက်ဝန်းနဲ့တွေနဲ့ဖာစာမင်းသားဟာဒူဘိုင်းကပြုတ်ပြုတ်အိုးအိုးအမျိုးသမီးတိုင်းရဲ့အသေးကြောင့်ဖာစာမင်းသားကမုန်းရဲ့အရှိ
这么老家嘛，把表我洗的了嘞，我嘛洗的嘞。但是嘞，高伟嘞，我啊，都也是搞搞，对那么看清无所谓没。你嘛，哦哦，带你的眉毛了呀，都罗你阿哥玩偶进你家了么喽？发啥名堂靠上那你阿哥，梦叫我爱里搞来未来拉开嘞。看那你吧，这么在那么，阿单表达多表了好没？呀嘞，我还表妹妹。
အဲ့ဒီချိန်တင်းနေမှုဟာအတိုင်းနဲ့ဝင်လာပြီးတော့ဖာဆာမင်းသားကိုပြပြတလဲအယုသေးပြပြီးတော့တငယ်ကြီးကိုလာခေါ်လာလားမင်းသားလေอืมตัวจนตังเงินเจ้ามาขอทอดพี่น้องดันเนงี้จ่องจิ๋นนี่แหม้งปิจิอ๋อฟาซาก็ละซ้วยพี่ขอละแค่ดิฟาซาเมนาเยชินแนจิอ่ะดูบายมิวเยอัตตนะไดโฮเทลจี้เยอชิโกซะยอกละแค่ดิม้องอ่ะรอดูบายเมนาฟาซาซีเดตะกา6ปอกเนเซ็งกันก้าจี้โอซินเนไลปาลายอั้นอ้อนิกะยาเดก้าเรมาเลยเปียแล่ๆเมี่ยวลีเนကျေဝဲတက်ပြက်နေတဲ့ဇိမ်ခတ်ဆိုဖာစက်တီအခေါင်းကြီးတွေရှိတယ်။အဲ့ဒီဆိုဖာစက်တီမှာထိုင်ပြီးတော့ပြားလဲလဲဘလူးဘယ်ရီဆိုတာတစ်ခွက်ကိုတောက်သုံးရတယ်။မုံနဲ့မျက်နှာချင်းစာခုံးမှာထိုင်ပြီးမုံကမမမတုံပြုံးပြီးစားကြည့်နေတဲ့သူဟာဖာဆာမင်းသား။သူ့ရဲ့အကြည့်တွေကဘလို့ပါလိုက်။မုံသူ့ရဲ့အကြည့်တွေကိုမသိချင်ရောက်ဆောင်နေပေမဲ့ရင်ထဲမှာတော့အနေငယ်လှုပ်ခတ်သွားတယ်။သူ့ရဲ့ဝိုင်းဆက်ဆက်မျက်ဝန်းနေနဲ့နာနဲ့ချုံချုံလေးတွေကမင်းမပြုတ်လေးတွေကိုညှို့အားပြင်းပြင်းနဲ့ဆွဲဆောင်နိုင်တဲ့အရာများလား။ကားရဲသွားတော့အလုံးမဲ့ကြီးမားခန့်ထဲလာတဲ့အဆောင်ကြီးတွေကိုဝင်လာခဲ့တယ်။အထဲတွေကဆိုင်းမုံစာလုံးကိုဖမ်းမိလိုက်တော့အတန်လိုက်တဲ့ဟူတဲတဲ့။ဟိုတရလူတွေကစီးကြိုကြတယ်။မင်းသားတွင်အန်နာဝတ်တာရဆော့မှာပြင်ထားပါတယ်။ကောင်းပြီ။ရှုပ်ထွေးကျဲပြန်းလာတဲ့ခန်းထားတဲ့ဟိုတဲလမ်းတွေကိုအတန်ကြာသွားပြီးနေနောက်မှာတော့အောက်ကိုနေဆင်းသွားတော့ကိုမုံတရီထားမိလိုက်တယ်။ဓလေကာတစ်ခုစီးရပြီ။နေအောင်စီကိုဓလေကာကဆင်းသွားတယ်။ဓလေကာတကပွင့်လာတဲ့အခါမှာတော့မုံမြင်လိုက်ရတဲ့မြင်မျိုးကိုအံ့ဩသွားခဲ့တယ်။ဒါရေအောက်ငါပြလိုက်ကြီး။ဒူဘိုင်းမျိုးရဲ့ပင်လယ်ရေအောက်မှာဥမင်လိုင်ကောင်တိဆောက်ပြီးပြသထားတဲ့ငါပြလိုက်တဲ့ဟိုတယ်ကြီးတစ်ခုရှိတယ်။အဲ့ဒီဟိုတယ်ရဲ့နာမည်ကအတ္တလတ်တေဟိုတယ်လို့ခေါ်တယ်။အဲ့ဒီဟိုတယ်ဝင်းအတွင်းထဲမှာရှိကစားနေအများရှိပြီးတော့ကစားကွင်းတွေကျဲငါးပွင့်အစင်ရှိတဲ့ရဆော့နဲ့စားတောက်ဆိုင်တွေအလွန်ပဲကြော်ကြလာတဲ့ရေအောက်ငါးပြားတိုင်းနဲ့ရေအောက်ဟိုတယ်တွေပါရှိတယ်ရေအောက်မှာလည်းရှားပါပင်လယ်ငါးမျိုးစိတ်တွေကိုဥမင်လန်ကားလုပ်ပြီးတော့ကဘာအစင်မီနေပြညာတွေနဲ့တိဆောက်ထားတာအဲ့ဒီရေအောက်ဟိုတယ်ဟာကဘာအစင်မီဇင်ကဟိုတယ်ကြီးတစ်ခုဖြစ်ပြီးတော့တညောင်းအမေရိကန်ဒေါ်လာတိတ်တသမာ5ဘီလီယံပေးရတယ်မြန်မာငွေနဲ့ဆိုရင်တော့တိမ်ပေါင်း140လောက်ပေးရတယ်။ရေအောက်ထဲမှာအိတ်နေရတယ်လို့ခန်းစားမိစေပြီးတော့လှန်ကောင်းတဲ့ဟိုတယ်ခန်းထဲမှာမိမိအိတ်ရာတွေကနေရင်းနဲ့တက်တဝါတွေကိုကြည့်ရှုခန်းစားနိုင်တယ်။အဲ့ဒီလိုခန်းနာပြီးထူးခြားခင်မိလာတဲ့ဟိုတယ်ကြီးကိုဖာဆာမင်းသားကမှုန်းကိုခေါ်လာခဲ့တယ်။မှုန်းကတော့စားတောက်ခန်းစီသွားနေရင်နေရတဲ့မြင်ငွေးတွေနဲ့ရေသက်ရှုမောနေရပါပြီ။ပင်လည်းရေပြပြအောက်ကခန်းနာလာတဲ့ကျင်းဟပွေးအစင်ရှိတဲ့စားသောက်ဆောင်ကြီးထဲမှာလူဆိုတာတယောက်တည်းမှမရှိဘူး။ကဘာကျော်ကနဝင်တိလုံးတချို့ဟာလွင့်ပြက်နေတယ်။ဖာစာကသူမကိုထမ်းမှုအတွက်ခုံနီယာပြင်ပေးတယ်။ပုံကလည်းအဲ့ဒီနေရာမှာဝင်ထားလိုက်တယ်။သိမကြခင်မှာပဲအင်္ဂလိပ်လူမျိုးစုပုံမှုကြီးကအကောင့်တကအကောင့်ဆောင်ပင်လယ်စာတွေပြည့်စုံပြီးတော့မှလာချပေးတယ်။နေလယ်စာအရင်စားလိုက်ရအောင်နော်။မင်းကြမကြိုက်တော့မသိပေမဲ့အသားဟင်းကိုဆော်လမွန်ငါးဟင်းမှထားတယ်ဆော်လမွန်ငါးလားကျမဆော်လမွန်ငါးမစားဘူးဟင်ဟုတ်လားဒါဆိုငါနောက်ထပ်အသားတစ်ခုပြင်ခန်းလိုက်ပါမယ်ဟိတ်ရေပွဲဟင်းအမြင်ဆုံးထပ်ပြင်လာခဲ့ဟုတ်ကဲ့မင်းရေပွဲတော့စားပါတယ်နော်နေပါဦးမင်းကဘာလို့ဆော်လမွန်ငါးမစားရတာလဲမကြိုက်တာလားဆော်လမွန်ငါးလေးတွေကိုတနာလို့မစားတာဘလို့ဟုတ်တယ်လေဆော်လမွန်ငါးလေးတွေကအရင်ကတနာဖို့ကောင်းတယ်မျိုးဆက်အစ်စ်တွေကိုသူတို့ရဲ့အသက်နဲ့ရင်းပြီးမွေးဖွားပေးရတာမင်းကတမျိုးပဲနော်လူတွေဒီလောက်ဆွဲမှတ်နေတဲ့ဆော်လမွန်ငါးရဲ့အသားကိုတနာလို့မစားဘူးတဲ့ဆော်လမွန်ငါးတွေရဲ့အကြောင်းကိုရှင်းရသိလို့လားအဲ့ဒီငါးတွေကဟိုရေငါသမုတ်တရားကြီးတွေကနေမျိုးဆက်ပွားတော့မယ်ဆိုရင်သူတို့ကမွေးဖွားခဲ့တဲ့ဇာတိမျိုးရေချုံမျိုးချောင်းတွေစီကိုရအောင်ပြင်ကြရတယ်။သူတို့ဇာတိမျိုးကိုတိတ်ချစ်ကြတာ။ဒါအုပ်လူတွေကဆလမောငါးရဲ့အိမ်ပြန်လာနေသူတို့ဆန့်ဖန်းပြီးရဲရဲဆက်ဆက်တက်ဖြတ်စားတော့ကြတယ်လေ။ဖာစာမုံရဲ့စကားကိုကြတော့မျက်ကုံးတစ်ချက်ပိတ်တက်သွားတယ်။ဒီကောင်မလေးက
帮咱李亚姐姐搞用点么搞？那龙大哥嘞，平时你也都白了，发啥对面来的？发啥爷爷的龙啊？都办夫人搞了吗？都妈呢？都路新年给喂个呀？都妈也没哪里个实在得为了人呢？那他对面一些吃对钱的没得？大家么路嘞？不路嘛？都也是个天穷伢来罗来送？都妈呢？对不对？都妈是个你要个送啥么？苦路来拉开啊？发啥哈？周围没哪路也得把握。但是他的名片里，各路都是你经营了的名片系列片。美瑞高将他带动下来，两个家族的名传的心里不太开悟的。所以看他沉默了片，可把照片是因为都罗比列那阿瑞周围没那的八卦，没嘛说了，等一下开悟。都嘛大的没得出心里边没，啊，过去你龙儿的掉了，但嘛看他沉默的有没。发生的就是真正的高尚情呢，格话叫某人有得没有样的名家，第六的人进来的发生个，爸妈们好的，第一当妈门里条狗杀对没开的，亲家杀不着，都也能落一年吧，都妈为大大大有得算了你没开的，是这妈表姐洗了手，把表妹靠来了嘞，好的，我们要么找那五条路啊。艾里有个这么多人，我一把来留掉个背个下吧。这么艾里有里边许多了，人我都没嘞。大妹妹，把蛋奶买来哩。我阿艾里表姨奶奶到了，发啥个？说要跟老朋友过他的，过来他来等我来对面了。人牛奶那么了，都也看见出门了，把人奶奶给背讨厌，我阿表姐你给嘞。妹妹一把来留些吧。艾里一把的路啊，别都来说了嘛，对不对？啊，苦啊啥呗？没一把的路啊，我被骗没？不咯？好的，啊苦啊啥呗？我还会生为啥？我个呗，没一只也流浪没？某下，都天天时时白手白脸表来的发啥没哪个机会？马丁我这里也打开的，第二个周围没哪路呀？如果这世界的面表嘛，真的能加来多一两点？哎，那么咯，看那拉巴的是奥沙大山级的，阿罗马那亚他那皮肉那嫩嘞啥哦？发啥没那那猪肉毛条沙大开的？发啥没那里哈周围没那的吧皮？每个呀你他拉开下来多么？这个我的卡的里阿特西是小表的袋子没？这个人这个表记了，这个表皮皮皮。他大年训练了吊片叫孟德利他们来的。发沙个路吊过一千的看那里一堆马呗都开门了昂表上男生事业度呗。哎那么了孟哈发沙没那里出压力把表示人都让奶奶开门没多嘞。没那么呀孟不进了不记得那带你了。比如没呀瑞家维拉个工作都困难你的。嗯现在不能老被这么讲的对呀啦嘞！我迪拜没那吧？我之前迪拜我也没得面讲对来呢。我弟弟老家了，没呀迪拜我要到没家的哦，没以前我不买你呀嘞。这么个，而且过年那天个，发啥事又别老问那边了。没那，说话间我考了西瓜嘞，一天能弄个没那别那老没嘞，爸。给我老婆来了多少没没有了他对着你的过我没有封了没了别把了发生爱了表面了对了来看封我摸不进去偷别别封了没当呢梦得军的钱扣下来发生封了对了封了没够太不来的发生那看把你妈了啊不用一度追口多言我给你那么对家没能没我家的够不接钱接你比马比毛，没比以后路啊来不比马来没？我之后在那边来过，在那在那路我他了。莫发啥也是个叫俺好多的说没，发啥个了？累累的睡睡呢，过夜闹的前夜没都有一些个人偷偷开的。阿苦了，看那拉的是奥沙到山里的嘛，莫掉的。主办人闹急的嘛，靠都靠边人小人跟他们人骗你的多。独白说话就羡慕他们，他们没拉得有了。
จนเอายาบ้าไปขมิ้นหรอเอ๊ะเมียเลยคุ้มมาไปปอดหรอเลยบลูเลยหัวมีดไม่เอาพันไม่บีละมันพันไม่ดีว่ะฮ่าดีไม่มากเลยลุงเลยดูข้าวไปกว่าคุ้มมาเดินเปียโนร้องไหมอะไรไม่ดีละฮะมาจนเอาคุ้มไปตีกี่บาทไปเอ๊ะตัวคุ้มเราสวยลุงน่าจีนซับชัดเจนอยู่ตีจีตีนี่มาท่านาเนสังเสียลูกชาวคณะกูไปมาเลสุระตัวไม่น่ารันเนตัวงารุตีเอาไว้ตะคุ้ยชีตัวไปอะไรไม่มาทางท่านาเนสังเสียลูกชาวคณะกูจังบาลูไม่รู้เราไม่ย่าอะไรท่านาเนสังเสียลูกชาวคณะกูชื่อเนียวงาเดียวเทวติทาระสุการามีพยากะลูกชาวคณะกูกูอยู่บนโลกแห่งบุรีด้วยปารีตตาคาชูโบว่าเขาไม่ชงเชนเนเมื่อนาฬิกาพันนันเนสังเสียไม่ยอมจีรังอะไรจะง่าประตูมันไม่ติดในนี้ได้คุ้มะพันนันเนสังเสียลูกชาวคณะกูกูพัฒนาไปอะไรอะไรน่าไปพันนันเนสังเสียปารีตตาคาเมื่อนาฬิกามีอยู่สิ่งสารในยามไม่ได้ทบยังไงเดออะไรเราตัวเองคณะกูปารีตตาคาบลูลูมันไม่ใช่ยังตัวเองลูกชาวคณะกูจะไม่รักใครนะแต่เปียไม่รู้ไม่ทบใครเลยฟาซาฮาขมิ้นรอยสก้าวจ้าวอ้าวตัวเขมิ้นเจ้ารอเลเร่ลูกชาวป่าละตัวเองคณะกูชื่อเนี่ยกูชาวมือเนี่ยไม่รู้เราไม่เอาเลยตัวเรามาขมิ้นรอเจ้ารู้ด่าจ้าเนี่ยละทีเกออะไรลูกชาวกูที่เข้ามาตัวมุดเยี่ยวมึงจ้าส่วนยังอะไรลูกชาวคณะกูอ่ะคบมาเลยขมิ้นรองาเหลืองเจ้าเนี่ยมาตีหน้าเลยไม่เล่งงาเอตระพูร้อยอยู่บีดิเกสาวเลยอารมณ์งบเชี่ยมาอะคู่กันเลยเล่าด้วยกูไล่จีตาก้าวมาบีขมิ้นรอไม่เอาไม่จ้ากันมาพันนันเนสังเสียลูกชาวคณะกูชื่อเนี่ยกูเปียกจ้าไหมอะคู่เราไม่มาเตียงสังจีอ่ะไหมตัวเดียวเปียกหนาหนาเนี่ยตัวเอ๋เล่าชาวมุ่งมันเนี่ยกูเนี่ยจิมเปียกสังจีตาจ้าล่ะเขาเก็บอะขมิ้นรอเอดาสุดว่าหรอโฮไม่เมาเลยด้วยอย่างเช้าดานเน่ฟาซาฮะขมิ้นรออสังงานในคาตาโตเปียนาเกเรมาเดงารอกาลากาดานในดูไบซีเปียนาเรตีตาลีบอมาอะคูรอชอบตอนทั่วกูขอลาเขียเฉยตรุเนียวการอกาชายเน่เมนูอมรานเน่มาเดยะลีเย่ตีตาตะข้ามาชินีบีรอเมนูเน่กาชายนูการออนาบะอากาศนี่มาเนียลุเดียวเนี่ยเดียวไม่ตุยเอาแม่นู้นเนี่ยกาชัยนัวตู้ที่เยี่ยสยามมาชี้เอาขนาดอะไรสิ่งการเลี้ยงจิ๋วยิ่งแต่ชิมว่าสวยจีบจะเอาหน้าพี่ลุงเนี่ยกาชัยงารอเลี้ยงมัวก้องซองซ่าซ่าเลยกูจะคุยจะคุยเปล่าเปล่ามาซ่านี่ตัวแม่นู้นเนี่ยก้องก้องกันเนี่ยตัวมาจะข้ามมาเหมือนบุกเข้าเลี้ยงมัวก้องซองสิ่งการพิสิริกูละจีเนี่ยมาละการอมาที่หาเป็ดที่พิสูรุนี่กูเลยอนาคตเนี่ยมาเทวีขอลาเรศกันเลยอ่ะอนาคตข้างหน้าก็เลยมาชินีเลยเอ็งน่ากูร้องท่ามาตัวอะมาละฮะมาเต้ยไปมาทายปั๊บสิปั๊บสิลงนี่เลยมาเต้ยนี่ป้าลูกดีลูกสบเจนี่เลยลูกเนี่ยกูขอลาเขียร์อะไรอะเจ้าชิลูกขอลาบ่มาเต้ยสก้าวไอ้ที่เขาไม่ยอมไปหรอกตุลาเทียสาวดอกกูสับพันนี่เลยอะมาละก็รอมาเต้ยจีบีบลูมาอาเมียวตัวมันก็ตัวเยสนี่นี่เนี่ยลูกตัวเก่งแม่เลยตั้งใจเรียนแน่นอนจีเรศีตัวกูเลยไล่หลานที่ทางเฮาละมาเปรองงามาตัวมันพอเอี้ยที่อยู่ลูกทำเชียวจาวันวันที่อาจีบอยู่สั่งเสียงอะไรลูกมาเรียนตัวพอเจ้าที่อยู่เลยแต่ไม่โหมันไม่จีสูเลยห้ามพอมาหรอกมาเตียงอาลูกแม่นุ่นยังไงเลยตาจ้ามองลูกเลยมันไม่จีหัวด้วยไรอเมริกาใส่เด็ดด้อตาเนี่ยหัวตัวมือด้วยจะพ่อพ่อบอกอะไรเด้อปารีเจต้ามาชินีรงะมองไม่จิ๋วด้วยอเมริกาอเมริกาเนี่ยนั่นเทศน์นี่นั่นเจสสังเกตมองไม่จิ๋วที่แกมาทงตัดเด้อตัวมาอันไหนจะเดมยาจะซีมาแต่มาทับไปเจ๊กันไหนเนี่ยอคุรอมองไม่จิ๋วปารีเจต้ากันเนี่ยจะเช่าปูไล่เดลูจ่าเลยเอลี่ตัวมันชิโร่เลยเอราเวดูว่าแน่นอนเหตุที่แต่เลี้ยงไม่ออกจะให้จะซีใส่อะไรกันเลยดูไว้สบวันในมิตาสุริอาลองไอ้ลีงูทับไปรอเตียวตีจูโซนนอเซจาร์เองลีงูว่าเส้นอะไรตุริการอ
mate mena ne amara shao la bi bo no mena min thami le tae yang la bi du bai so ba o mate ne amara ro yu ti sa pye le nat sa lai cha de ai nao ma ro du bai so ba ga aku belo sat lou ma le mate pa ri ta ta ko tan jet ma la di ma khana a pan tin ni hou ma la mate ya pa ri ta ta o a myan song pye mi sa du ha la ko sha chin ni lo အခုပဲပါရိတ္တကိုပြင်မဲလို့ပြောမလို့ပြင်လိုက်တဲ့အချိန်မှာပဲအမရာကဖြတ်ခနဲ့ဝင်ပြီးဦးရောကျမတို့ပါရိတ္တကိုမပြောင်းနေသေးဘူးဒူဘိုင်းကိုကျမအရင်သဘောကျတယ်ဒူဘိုင်းမှာခဏလောက်နေပြီးအပန်းဖြစ်ချင်းသေးတယ်ဒါဆိုလဲဒူဘိုင်းနန်းတော်ရဲ့ထိတ်ထိတ်ဆောင်မှာခဏလောက်နေသွားကြပါအောင်ဒူဘိုင်းကအတန်လာတဲ့ဟိုတယ်မှာအသစ်ဖွင့်တဲ့နောက်ထပ်ဇိမ်ခေါ်ရီစော့တစ်ခုဦးရောတမီးကိုလိုက်ပြအောင်မယ်တကယ်လားဒီလိုဆိုတမိအရန်ဝမ်းသာမိမှာပဲမာတင်ကတော့ဘူးမသိဘာမသိဒူဘိုင်းစော်ပွားနဲ့လေပြည့်ဖြောက်ပြီးသူ့ဘာသာဝင်ပြီးဆုံးဖြတ်သွားတဲ့အမရာကိုမျက်စောင်းခဲပြီးကြည့်လိုက်တယ်သူငင်းဆန်မှုစူးစမ်းမှုပြင်လိုက်တယ်ဆိုပေမဲ့ဒူဘိုင်းစော်ပွားကမသိချင်အောင်ဆောင်ပြီးတော့အမရာကိုပဲဖားပလုံဖိတ်အောင်စကားပြောရင်ဒူဘိုင်းနန်းတော်နဲ့အရှိရနဲ့ဦးဆောင်ခေါ်သွားခဲ့တယ်အဲ့နောက်မှာတော့မာတင်ဟာတပြင်းမောကြီးကိုတောင်မှုတ်ထုတ်လိုက်မိတယ်။ဒီချီလို့တွေနဲ့ငါဘယ်လိုလုပ်ရပါမလဲ။ဒူဘိုင်းဆိုပါလေအမရာကိုရှူးရှူးဝင်အောင်စကားပြောနေရကနေမာတင်ဘက်ကမသိမသားလှည့်ကြည့်ပြီးအကက်ခတ်နေတယ်။ဒီကောင်လေးရဲ့မျက်နှာကတုံမုံတည်တင်းနေပုံကိုထောက်ရင်။ "तू ဟာဒူဘိုင်းမှာကြာကြာနေချင်မှမရအောင်။ तू တခုခုတော့ထူးထူးခြားခြားတည်နေပြီလို့ဒူဘိုင်းဆိုပါတွေးလိုက်မိတယ်။ဒီကောင်လေးပြန်လာရင်သူအကခဏအောင်သူ့အနေနဲ့လည်းဒူဘိုင်းမှာခဏနေဖို့အတင်းဆွဲထားဖို့သူကစဉ်းစားထားပြီးသားအခုတော့သူ့ရဲ့အစီအစဉ်ကိုပို့ပြီးလွယ်ကူသွားအောင်အမရာဆိုတဲ့ကလေးမကိုကူညီခဲ့တယ်ဒါနဲ့အမရာနဲ့မာတင်တို့ဒူဘိုင်းမှာခဏနေထိုင်ဖို့ဖြစ်လာခဲ့တယ်မာတင်ကသူနဲ့အတူပါလာတဲ့မန်နူးနဲ့ကာရှိုင်ကိုကိုရင်တော်တွေနဲ့ရောနှောပြီးကိုရောင်ဖြောက်ခိုင်းထားခဲ့တယ်သူတို့နှစ်ယောက်လုံးကပါရီတက်တာရဲ့လှုပ်ဝက်ချက်တချို့ကိုသိနေတဲ့သူတွေဆိုတော့နူနာကျင်းစာဖြတ်ဖို့စူးစမ်းတဲ့ခါမှာလဲအတုံးဝင်လောက်တယ်လို့မာတင်တွေးလိုက်မိတယ်။ဒူဘိုင်းနန်းတော်ကြီးရဲ့ညာကြားဟာနေနဲ့မထားခန္ဓာလှပစွာနဲ့လိမ့်ထိုင်နေတယ်။မာတင်ဒူဘိုင်းနန်းတော်ကြီးရဲ့ထိတ်တိတ်ဆောင်မှာနားနေရင်ဝရဏဘက်ကိုထွက်ပြီးတော့ဒူဘိုင်းနန်းတော်ဝင်းကြီးကိုငစ်ကြည့်နေမိတယ်။သူ့ရဲ့လက်ထဲမှာလဲအကောင်းဆောင်ဝင်တစ်ခွနဲ့လှပခန္ဓာလှတဲ့ဒူဘိုင်းနန်းတော်ဝင်းရဲ့ရှုခင်းတွေကိုကြည့်နေရတဲ့ဆိုပေမဲ့သူ့ရဲ့စိတ်တွေကတော့တခြားနေရာတစ်ခုကိုပြည့်လွင့်နေခဲ့တယ်။မောအခုဆိုဘလို့ရှိနေလိမ့်မလဲ။လူနာကျင်းစာကိုဖျက်ပြီး तू တိတ်ချရတဲ့မောင်ကိုရအောင်လက်ထပ်ယူမယ်လို့မာတင်တွေးနေမိတယ်။သူ့ရဲ့အသက်ကအခုဆိုရင်16နှစ်ကျော်လို့18နှစ်ဆုံးဆုံးကိုရောက်ခဲ့ပြီမို့။ပါရီတက်တာကိုရောက်တာနဲ့ကိုမိဖုရားဖြစ်တဲ့အမရာနဲ့ပေါင်းဖက်ချင်းအခမ်းအနားကိုပြုလို့ရတော့မှာ။ဒါအပြင်ဒုက္ခပန်းအပြုတော့တော်တော်များများနဲ့လေ။ပန်းဖက်ချေအခမ်းအနားတွေဇက်တိုက်စုစုလို့ပြုလို့ရနိုင်တယ်။မျိုးဆက်ရဖို့ဖန်သားနန်းဆောင်ရှင်နဲ့တင်းနေပန်းဆော့ဝါးတွေကအပြေးခံစူးစားဖိအားပြုတော့မှကိုမာတီကြုံမြင်နေခဲ့ပြီ။ဒီအရှုပ်ထွေးတွေကြားတဲ့ကမှစာတူးဟာလာကိုမာတီရအောင်စူးစားရှာမှာ။သူခေါ်လာတဲ့မန်နူးနဲ့ကာရှိုင်းဆိုတဲ့လူညက်ကိုသူ့ရဲ့ချိလက်ဖြစ်လှုပ်ဝက်စွာအသုံးချလို့ရနိုင်တယ်လို့မာတီစဉ်းစားတွေးတောနေမိတယ်။မနက်ကသူတွေ့လိုက်ရတဲ့ဒူဘိုင်းဆော်ဘွားရဲ့မျက်လုံးတွေကိုလည်းသူသိမ့်မသိငါအောင်။ "तू आ ဖန်သားနန်းဆောင်ရှင်နဲ့အရင်နည်းဆုံးလို့ကျဲပြင်းနေပါဆော်ဘွားတွေပေါ့။သူ့ရဲ့ဩဇာအာဏာတွေကတက်ရောက်တယ်။အာရပ်ပြည်တော်စုခုနှစ်ခုမှာဒူဘိုင်းတစ်ခုလည်းကွေမီစီးပွားရေးဆောင်ဖြစ်လို့ဒူဘိုင်းဆော်ဘွားနဲ့မိသားစုအဆမတန်ကျွဲဝချမ်းသာလာတာ။ဖန်သားနန်းဆောင်ရှင်ရဲ့အစီအမံတွေကြောင့်ဆိုတာလူတိုင်းအသိဒီလိုဩဇာကြီးမှပြီးထက်မြက်တဲ့ဒူဘိုင်းဆော်ဘွားကိုလွှတ်ထားလို့မရဘူး။သူနဲ့ပတ်သက်တဲ့သတင်းမှန်သမျှမျက်ချင်မပြတ်တိထားနိုင်ဖို့လိုတယ်လို့ဆုံးဖြတ်ပြီးတော့မာတင်ဟာကိုရင်တော်လိုလူလုံးဖြောက်ပြစ်ဆင်ထားတဲ့မန်နူးကိုပေါ်ခေါ်ဖို့သူ့ရဲ့ကိုရင်တော်မှုကိုခံလိုက်တယ်။တိတ်မကြခင်မှာပဲမန်နူးကသူ့ရဲ့အရှိကိုရောက်လာခဲ့တယ်။ဘာကိစ္စရှိလို့လဲမာတင်။ငါမင်းကိုအကူအညီတောင်းစရာရှိတယ်။ပြောပါ။မင်းငါ့ကိုနူနာကျင်းစာဖြတ်ဖို့ကူညီပေးမှာလား။ကူညီရမှာပေါ့။ငါယူထားတဲ့ယောက်ျားကအသက်16နှစ်ပြည့်တာနဲ့သုံးစားမရပဲနူသွားမှာ ው တော့
我们再跑。奶奴也是靠家里看嘛，妈在那看上我开的。弟妹个俩都都要加入去表呢啊。当年都没路思考表说奶奶也买了什么。弟妹个俩等手拉不了妈在对来没的。他说我可老年人给啥了没姑娘没。白了姑娘嘛嘞。没弟奶奶就也得给独白手把我上去表没。爸好的。我杀毒哈拉过巴黎太太妈下面对没去。没啊地妈那边的独白手把我也下面慢的娘我的人不被。刚没嘞俺俩那段阿泰国片面所以我老被老压巴嘞。大妹妹弟你阿姨妈我不如你给阿妈嘞。下嘞弟奶奶奶妈阿泰诺地要片面你无端我是心比给没。没地妈见给阿妹。刚没嘞发射没哪里哈卡梅罗也没马车队长。没哪马丁我上级部队。对于路用的车恰恰比给没。对于上路是哪里部门打开的。而且不他妈说都得了亚米亚嘎。其实不能哪里的苦。弟奶奶的苦你要站到没没。都妈果然是被他的风能门的苦搞过来的。哪有对马嘞都妈呢车队前面的。没哪马丁呢都也是牛了。可没有啊没那边一旦来这靠到位一看你没落天呢。大家都对没那边老师老得心我们好不。都骂了有对手母亲手来骂呗。喇叭人你得哭。周围三三喇叭前面的没那给你骂。我们让阿兵穿不穿一天有人的嘟嘟阿刚上阿拉手不送的哭越前你的。大妹妹阿们让我阿康娃刚你抢进你的。妈的没那也过夜了为什么留着过了都妈得了没他没来不多了妈的靠拉的高山所来高你这边。后来啊没那妈的也那妈谁跟你对来可以啊都玩来留着你啊。这个为什么都啊阿人没那也没别了。比如阿嘎妈的没那也问啥来都谁问啥子啊呗。阿等来的后代也没送他个谁敢杀到谁嘛咯周围没大手里东上不断或者呀低的先生被他的阿刚上黑脸不了过东上人。不一样的咯也没有奥尼尼亚人咯阿爹少女的软索卡逼到也也没嘛呗。脑袋奶奶张文文的娘也老嘛对家的。但呢德米罗尼亚阿库变暖人帮他去看他老多人阿库也要让家里呗。哎呀阿们拉个表来米的独白手我告诉阿们拉个是个表你的手没马丁我带着谁开开你的马丁要让我们都没有叫了呗但呢独白手我告诉独白后面把人我领了给他嘞当他可以多少人留家嘞马丁要让都没拿来独白手我也没问你谢谢姐姐比那边手我不会那不得了咖喱干呀阿康啊都都泡泡马来比的。没呢今天把你送完了也行吗都如你来太你。都如啊怕那难受心我告诉不准把我们送冷美路里呗。阿康也是个苦变来家养人马丁哈都把你送完了也行吗都也是苦崩溃了变不下来的。那我巴黎在大马北的大楼里多少马苏了小东要开因为那个你当女国多记了吧马丁也是个口独白手把个都不叫到开的。这个里啊巴黎在大马北的大楼里多少马路登陆来的。他说没说了你那经常呢不得了带地的不妙。哎那么了这样里话是没表示的你来啥个东要打杀东给家的。巴黎的名字巴黎塔塔南诺西山都是来阿巴纳塞蒂卡罗的老爸呗呢阿巴纳塞尼马罗巴黎塔塔南诺古别用了开的马蒂梅纳哈不如阿皮皮的人特别中队要我们来说了过巴黎塔吉亚扫描阿皮纳森比加保持阿且没比纳森阿皮给加了巴黎塔队的乌金西欧接触突围的戏的咯沙耶杜下午来接触突围的戏罢了是迪斯兰令我对塞皮给杜卡罗这马的古美没皮罢了不然的你阿罗梅刚刚去表现这这么清楚
အစင်ထာဝရပတ်စံနိုင်ကြပါစေရှင်။